အလုံးမင်္ဂလာပါ UK Matchday Facebook နေ YouTube Channel ကနေကြိုဆိုပါတယ်ချန်ပီယံပြိုင်ပွဲတက်ပြီးအောင်လဲမင်္ဂလာပါဒါမီကယ်အာတီတာရဲ့အာစနန်အသင်းကတော့ကျွန်တော်အမြင်ပြောဆိုပေါ့လေဆာဟဘတ်ကဘယ်တော့မှမလွယ်ကူတဲ့ပွဲပဲဒါခရစ်စတိုပယ်လစ်စ်ကွင်းမှာအာစနန်ဟာဘယ်ပွဲပဲဖြစ်ဖြစ်အမတန်ခက်ခဲတယ်အန္တရာယ်များသည်ဖြစ်စေတည်ကြသည်ဖြစ်စေရှုံးသည်ဖြစ်စေဒီနေပွဲမှာကိုဟာတပွဲလုံးကိုအေးအေးဆေးဆေးထိချုပ်ထားပြီးတော့ပြိုင်ဘက်ကိုအခွင့်အရေးမပေးသလောက်စကားနေရင်က ကိုယ့်ရဲ့အမားပေါ့လေကိုယ့်ရဲ့အမားဆိုရလဲပြောဖို့တော့ခက်သားဗျဟိုတိုမီးယားစုပြခင်ရတယ်ပထမအဝါဒုတိယအဝါတော့ပြအញ្ញဉ်ကိုဟိုထားပါတော့သူအတံပြန်တိုက်စစ်ကိုကိုကဟိုတားလိုက်တယ်ဆိုတဲ့အတွေ့အကြုံပေးလိုက်တာဖြစ်ပေမဲ့အမန်တိုင်းပြောရင်ဒါအဲ့မတိုင်ကိအတီကိုပွဲကလုံးဝကိုအေးအေးဆေးဆေးပဲမီခေလာထီတာကဒီနေ့ပွဲမှာခန်စီပိုင်းမှာတောမက်စ်ပါတီကိုညာမှာထားပြီးတော့မာတိုမီးယားစုနဲ့ဘဲထွက်လာတယ်ကက်ဘရီယယ်ကိုအောက်ထားပြီးတော့ဆာလီဘာနဲ့ဘန်ဝိုက်ကိုလည်းမ ဒီရိုက်ပါတယ်ပြီးရင် OD ကရေ Harvard ရေတိုက်စစ်ကတော့ AD ကိုဘယ်ညာကဒီမာတင်နလီနဲ့စကခထားတယ်ဒီပွဲကအာစနယ်တို့တကယ်ကိုခက်ခဲတယ်ပဲလစ်ကသူတို့တိုက်စစ်မှုပါဒါအခုအထောင်တိုက်စစ်မှုနေနေအော့စနီအတော်အကိုထားပြီးတော့မှာဟိုဘက်က Jordan AU ရဲ့ slog ရေကွင်းလေကနံပါတ်30 room အေးစီးထားတယ်ပွဲကကျွန်တော်တို့ပျော်လင့်ထားတလောက်ကိုမလွယ်ခဲ့ဘူးဟိုပွဲကအာစနယ်ကပထမပိုင်းမှာခွစယ်ပဲလစ်ရဲ့ loop loan နဲ့တသိန်းလုံးပိတ်ကစားနေတဲ့အတွက်ကြောင့်အာစနယ်မှာနေရာလုမရတဲ့လောက်ပဲဒါပေမဲ့ ဒီတကယ်တမ်းကိုရနိုင်မဲ့ chance ဒီရတဲ့အခါမှာအေဒီနခတီးယားဖြုံးတိတယ်ဒါပေမဲ့ကျွန်တော်ဒီနေ့အေဒီကိုကျွန်တော်အပြည့်မပြောဘူးဟိုအာဆင်နယ်ပေးသက်တရားတော့ဘလို့မဲ့မစကျွန်တော်ကဘာလို့ဆိုတော့အာဆင်နယ်အသိရဲ့လက်ရှိတိုက်စစ်မှာဂါဘရီဂျီဆူမရှိတဲ့အချိန်မှာသူ့ရဲ့ movement နဲ့သူ့ရဲ့အတိုးလှုပ်တွေကအာဆင်နယ်တကယ်လိုအပ်တယ်အဲ့ဒါကလေဒီနေ့ပွဲရဲ့အဓိကအဆုံးဖြတ်ဖြစ်သွားတယ်ဆိုတော့အေဒီနခတီးယားကဂိုးသွင်းမထေကြတာကညှွေးရှင် rice ပ si ေးလိ sole, ုက်တဲ့အလုံးကပြ chip လောက်ဆရာမလို့ပဲ ਨੇ ကံသေးတဲ့အလုံးမျိုးပထမတစ်လုံးရတယ် तू နှလုံးလောက်ရတယ်ဟိုဒုတိယတစ်လုံးကပထမတစ်လုံးတိုက်ထိသွားတာတော့ကံပေါ့လေအဲ့ဒါတော့သူရဲ့ strength ရယ် power ရယ်နောက် sakashi ကထွက်လာတဲ့အလုံးရယ်နှလုံးဒါပေမဲ့အဲ့ဒါကလွေးရေကျွန်တော်မြင်တော့ AD နေနဲ့ဒီလိုပွဲမှာ solid gain ဖြစ်တယ်ဗျာလူတော်တော်များများကတော့ AD ရဲ့ go twin swan ရေကိုမကြိုက်ပါနဲ့ကျွန်တော်သူ့ကိုကြိုက်တဲ့အချက်ကဘာလန်ကန်တော့ပါဦးတဲ့ပိုကြိုက်တဲ့ချက်ကသူက war rate အများကြီးရှိတယ်ကြိုးစားတယ် like ကစားတယ် arsenal ကဒီလိုကစားမှမျိုးလိုအပ်တယ် အေးကြာကလေးဒီပွဲအာစနယ်ဘောလေအမတန်ပြောအာစနယ်အာမတန်ခက်တယ်ဒီပွဲကဟိုခရစ္စတီယန်ပဲလစ်စ်ကဒီဂိုးမပေးရအောင်သူတို့ကတံပြန်တိုက်စစ်ကနေကောင်တာနဲ့ထားတယ်လူသိပြီခရစ္စတီယန်ပဲလစ်စ်မှာဂိုးရနိုင်ဖို့အတွက်အဓိက threat ထွက်တာကကျွန်တော်ထင်တော့ Jordan ARU နဲ့ဟိုဘက်က Eze သူတို့နှစ်ယောက်ကအဓိကပဲ Schloesie ကလည်းဘောမထွက်ဘူး Osanidi Adwoasi ကလည်းဘောမထွက်ဘူးကျွန်တော်ထူးထူးခြားခြားအနေနဲ့ဗျာ ဒီတပွဲလုံးမှာဒီ क्रिस्टेपेलिस आर रु रामसे ကို प्रेशर ပေးရလို့မရှိသလားပဲဘာလို့မရှိလဲဆိုတော့အာဆင်ဒိဖ ेंड ဘိုင်းအရန်ကောင်းနေဆိုလိဖြစ်တယ် क्व င်းနယ်ကရိုက်တော်တော်လေးတည်ငိနေရိုက်နဲ့သူဟာဗတ်ကိုတော့ကျွန်တော်အဲ့လောက်မပြောဘူးဒါပေမဲ့ဟာဗတ်လည်းပါရောဒီဂိမ်းมาပဲကစားတယ်ဗျာအမှန်တကယ်ကအဲ့တူမယာစုထောက်ခင်ရတာကဟာဗတ်ကကျွန်တော်တို့အခု15စက္ကန့်လောက်7 3စက္ကန့်လောက်ရှိတယ်အဲ့15စက္ကန့်လောက်ရှိတယ် तू ကဘောလုံးကင်နေတာအဲ့မှာ तू အချိန်ဖြုံးလို့ပြင်ပြန်ချအချိန်မှာတူမယာစုကတစားခံဖြစ်သွားတကယ်တော့တူမယာစုကဒီကျွန်တော်တို့ ဟိုကျွန်တော်ဟိုကြည်တာဗျပြောင်းမှမကြပါဘူးဒါပေမဲ့တို့မရစုဟွာပြခံရတယ်ဒါပေမဲ့ဟိုကောင်တာပေါက်တဲ့အလုံးကိုကိုကသွားတက်လိုက်လို့ဆိုပြီးတော့ထောက်ခံရတာဗျအဲ့မှာကျွန်တော်တို့ကအိမ်ကွင်းပြေးတဲ့ဆိုတော့အိမ်ကွင်းပြေးတဲ့ကမနေရတော့ဘာဖြစ်လဲဆိုတော့အသာတော့မထွက်ရဘူးဗျဟိုဟိုအာဆင်နယ်ဂိုးရသွားတဲ့အလုံးမတိုင်ခင်ပထမပိုင်းမှာတည်းကအာဆင်နယ်ကဟို OD ကလှမ်းကတ်တဲ့အလုံးတစ်လုံးမှတ်မိတယ်တစ်လုံးတည်းဂိုးသမားပုတ်လိုက်တယ်နောက်တစ်ခုကပကာယူစကာတိုက်စစ်စင်တဲ့အလုံးပိုင်းတစ်လုံးရှိတယ်ဒါလောက်ပဲပထမပိုင်းမှာဂိုးသွင်းခွင့်တော့မရအောင်မရဘူး decision target အချို့ရတယ် priority စစ်စင်တဲ့အခွင့်အရေးတွေရတယ် half chance တွေတွေရတယ်ဒါပေမဲ့ palace က defending ကလည်း maguire နဲ့ဒီ yorkie anderson တော်တော်လေးကောင်းလို့ crystal palace ကို arsenal အရင်မပေါက်နိုင်ဘူးဒါပေမဲ့ bakaio saka နဲ့ gabriel marti တောင်မှတစ်ဖက်ကတောက်လျှောက် thread လောက်တယ်ဟို saka ကတော့ဒါမစိုးဘူးလေတောင်မှအဓိကလှုပ်နိုင်နေပဲဟို gabriel ဒီတစ်ဖက်က martinelly က space သိမ့်မရဘူးဒါပေမဲ့သူ space ရပြီးတဲ့အချိန်သိမ့်နေကြဘူးပထမတစ်လုံးလိုက်ကျွန်တော်မှတ်မှတ်ရဒုတိယပိုင်းအစလေးမှာလွတ်ထွက်သွားတယ် ไอ้ลอตเต้ตัวในอลงค์ก็นี่โกยตัวมาเฉยๆ2မျိုးมาฟ้องไปได้อย่างไอ้กาพี่ไปเจอเต้ยไม่จาวลูทุบขันแล้วก็กาเบรียลมาร์ตินเนลลีโลเลไปรออาร์เซนอลก็ทုံးสันตายแล้วแต่ลูดีตะหยอดเปียเทปอไอ้มากาเบรียลทับวินกาเบรียลทับวินเนาะปาร์ตีโทมัสโหดีบลูเปียวไม่ได้สอกาเบรียลก็โทมิยาสูเนียมาวนเนี่ยซาลิบาก็อเลวนภิแล้วบาวายก็ญาโทมัสปาร์ตีก็ไรท์แบ็คดินี่โหโทมัสปาร์ตีโตดโลกาวเนี่ยไรท์แบ็คโพซิชั่นมา ဒီမစ်ချက်ဒုကကလုံးဝမပေါက်နိုင်ဘူးမစ်ချက်တလုံးပြီးတလုံးတလုံးပြီးတော့ခရော့ဆောင်တာတော့မတ်စ်ပါတီတော်တော်လေးကောင်းနေတယ်။ဒါပေမဲ့ကွင်းလယ်ကိုပြောင်းဝင်သွားတဲ့အချိန်မှာအာဆင်မဆိုးဘူး यार ဒီနီးပြအတိတ်တာကﾞဇာကွက်ဆန်းတယ်ဆိုတာကဲ तू आ တော့ तू လိုချင်တဲ့ပုံစံလောက်တာဗောလေအခုဇင်ချန်ဂိုကလည်း100%ဖိပေးဖြစ်တာလေပါမှာဗောလေဒါပေမဲ့ကျွန်တော်အမြင်ပြောတာတော့ဒီဒီဘက်မှာခရစ်စတေးပေးလိစ်ရဲ့ဂိမ်းပလန်ဟာအာဆင်အတွက်တကယ့်ကိုခက်ခဲစေတယ်။အာဆင်ကဘောလုံးမူဗ်မန့်တွေကအရန်နှီးတယ် အဲ့ရကြောင့်လေးပါတယ်ဒါပေမဲ့တစ်ချက်တစ်ချက် AD ရဲ့ဆွဲဆော့ဒီဆွဲထွက်သွားတဲ့အလုံးတွေကခရစ်စတီယန်ပလိတ်ကိုခုတ်ပြတာကလွဲရေတပွဲလုံးမှာကျွန်တော်တို့ပြာဟိုလွတ်ထွက်သွားတဲ့အလုံးမျိုးအဝေးကလှမ်းကန်တဲ့အလုံးမရှိသလောက်ပဲတော်တော်ကိုရှာတယ်ပယ်ရင်စ်ဘက်ကလည်းရမ်ဆယ်ကိုပရက်ရှာပေးနိုင်တာမရှိသလောက်ပဲဒါပေမဲ့အဓိကအဖြေကတော့ AD ပေါ့လေဟို free kick ရတဲ့အချိန်မှာ Martinelli ရဲ့ quick thinking က different ဖြစ်သွားတယ် Martinelli က free kick ရရပြီးချိန်မှာ wall ဆိုတန်းပေးလိုက်တဲ့ချိန်မှာ AD ကလည်း net တာပေါ့လေသူကလမ်းကြောင်းထဲကိုဟာပေးလိုက်တဲ့ချိန်မှာအဲ့ဒါတော့ Thomas Partey ကလက်နဲ့တားလိုက်တယ်နော်ဘာလို့လဲမသိဘူးအဲ့ချိန်မှာကျွန်တော်တို့က โอ้ซู้ยนาก็เอ่อจนวะโหไอ้ตัวเราเจอเรากวนเนี่ยมามันบ่แม่นบ่ตีอยู่เปียโหฟาวด์ด้วยจีล่ะบาล่ะบ่ตีได้แม้โทมัสปาร์ตี้กะต้าไล่ได้แม้แล้วบ่ตีบไอ้เฉยมาเอดีถั่วตัวได้ไอ้เฉยมากูตมะจุนซินทีเนี่ยซัมจุนซินกะဖြတ်ต้าไล่ได้ตรงปနេปี้ไล่တော့จนซ่าจนแล้วตัวก็โหเดวิดคูกะโหบ่รู้บ่ได้ปနัลตี้ปี้ตาတော့มันเน่ดังไอ้ปနัลตี้กะยอฮะหอบป่ามล่ะโบบารู้ส่จนซู้ยนากะ Thomas party foul လေးတောင်ကျွန်တော်တွေးလိုက်တယ်။ဟာအားမတေချာဘူးလို့။ဘာလို့ဆိုတော့ Via ပြန်ကြည့်လို့ရှိရင်စိုးရင်ရတဲ့အခြေအနေမျိုးရှိတယ်။ဘာလို့ဆိုတော့ဒီခါကျရင် over 10ဖြစ်သွားတယ်ဗျာ။ဒါပေမဲ့ကန်ကောင်းစားနေပဲအဲ့မှာလေးကျွန်တော်ပုံမှန်တွေတော်တော်များများဘလို့ confuse ဖြစ်လဲဆိုတော့ဟိုကျွန်တော် side ဘုတ်မှာ attacking no foul လို့ရေးတဲ့ခါမှာဘာဖြစ်လဲဆိုတော့ penalty မပေးဘူးပဲတွင်တာဘို့။ဘာလို့ဆိုတော့ penalty ကိုတို့က Via ချက်တဲ့ချိန်မှာ foul play ကိုပဲချက်တာ။ချက်တော့အဲ့မှာ no foul လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ပြန်ကြည့်တဲ့ချိန်မှာဂိုးသမားက no foul လို့တွတ်တာ။ အာနပိဒရီကတော့အောင်ပွဲခံကြတယ်ပြေးလိုက်ပြီးတော့တုံးသေးတယ်ပိဒရီပေးလိုက်တယ်ပါရီတော့ကျွန်တော်ကအချိန်မှာပေးလိစားမားတွေက၃-၄လောက်ခါရှိတယ်ပရက်ရှာပေးနေချိန်မှာဘခါယူဆကကန့်မဲတဲ့ကျွန်တော်ကစကာကအရင်ရောကတူကွန်ဖ िड န့်ဖြစ်တယ်ဒါပေမဲ့ဟိုပရီဆီဇန်မှာဘာစီလိုနာရဲ့ပွဲမှာတလုံးပြီးတော့ပြီးခဲ့တဲ့ရာတွေဝက်ဆန်ရဲ့ပွဲမှာတလုံးနှလုံးဆက်တိုက်လွှဲပြီးတော့မှအခုဒီ charity ရှီးမှာတလုံးပြသသွင်းတာပဲကျွန်တော်စကာကိုနဲ့နဲ့လီကွန်ဖ िड န့်ကျွန်တော်သိုးရိန်နေတယ် อาตั้วบีบ่จนเราหาพลุๆพยาๆอะพยาตะนี่ในตอเตริกาเบรียลโหบะรู้บ่เหมือนดิโหมาร์ตินโอดีกボလုံးกั่นเลยล่ะบ่ลิมาร์ตินเอาละボလုံးกั่นပြီးတော့ตูเวเปเนดิกันเนี่ยไอ้เปเนดิกูตีใหญ่แม้กั่นตั้วได้โกดุมาลงบ่ตะตันได้แต่ตะบัวลงต้ายตาในจี้จนเรา ကိုဘကူလဲဘာမှမလုပ်ပြနိုင်ဘူးအမှန်တမ်းပြောတာခရစ္စပယ်လစ်ရဲ့ကစားကွက်ဆက်တဲ့နောက်တစ်ခါလိုဘရပြီးတော့နောက်ကိုကျွန်တော်တို့တူမြတ်စုထွက်သွားတဲ့အချိန်မှာနောက်တစ်ခါဒီအားထဲထောက်နည်းနည်းကြီးကြီးရအောင်အချက်ကဘာလဲဆိုတော့ကျွန်တော်တို့ကအဲ့ဒီအချိန်မှာနည်းနည်းပျိုစားပြူလာပြီနည်းနည်းလေးရှိတ်ကီဖြစ်နေပြီပယ်လစ်စာဘလုံးအရန်ရတဲ့အချိန်မှာကွင်းလယ်မှာဟိုအိုဒီဂါကိုလဲထုတ်တယ်စကာကိုထုတ်ပြီးတော့ဂျော်ဂျီညိုဝင်လာတယ်နောက်ဇင်းချန်ကိုဝင်လာတယ်ကီဗီယောဝင်လာတဲ့အချိန်မှာပိုကောင်းသွားတယ်ဘာကြောင့်ပိုကောင်းသွားလဲအဲ့ဒီအချိန်မှာဘလုံးကစပြီးတော့ကွင်းထဲကဘလုံးပိုရလာတယ် ပွင့်နေပေါ်လုံးပူရလာတယ်ပြီးတော့မှနောက်တစ်ခုကတောင်ပံတွေကိုပူဖြတ်နိုင်တယ်ပြီးတော့မှဒီဘယ်လိုပြောမလဲဆိုတော့ဝိုက်ကညာဘက်ပြန်ထွက်ပြီးတော့ဒီတောမတ်စ်ပါတီကအလဲပြောင်းရတဲ့အချိန်မှာဘောလုံးနည်းနည်းဆက်ပြန်ရလာအဲ့ဒါဆက်ပြီးတော့အာစနယ်ကသူရဖားတော့တကယ်ပြန်ဖြစ်သွားတာအမှန်တမ်းပြောရင်ပြဒီဒီဘွဲကအာဂလီဂိမ်းပဲကျွန်တော်တို့ကျွန်တော်အမြင်ပြောလို့ခရစ်စပယ်လစ်စ်ကဒီအဝေးကွင်းဆာဟဘတ်ကဘယ်တော့မှမလွယ်ဘူးဆာဟဘတ်ကကျွန်တော်တို့အထူးသဖြင့်လန်ဒန်အသင်းချင်းချင်းပုံတော်တည်တည်တယ် ဒီ크리스베일리즈ကွင်းမှာအတင်းတော်တော်များများက struggle ဖြစ်ကြတယ်တပွဲလည်းမဟုတ်ဘူးနှစ်ပွဲလည်းမဟုတ်ဘူးအတင်းတိုင်းအတင်းတိုင်း struggle ဖြစ်တယ်ကျွန်တော်အမြင်တော့ဒါတကယ်ကို파로 the gain ဒါ plan အနေနဲ့ဒါကစားခဲ့ရတာမမြဲကျွန်တော်ပြောတာပေါ့အာဆင်နယ်တွေတော့ဒါတကယ်ကို more than 3 point 3 point ပဲတကယ်ပြောတာအမှန်တိုင်းပြောရင်ကျွန်တော်တော့သွားပြီပေါ့အချိန်မကောင်းဘူးဘာလို့ဆိုတော့ပွဲကအချိန်ကြလာတာနဲ့မြပြေးလိစ်ကနောက်ပိုင်းမှကြည့်ဗျာဟို discipline ကတော့ကောင်းနေတယ် discipline ကောင်းနေတယ်ဒါပေမဲ့ပြဿနာဘာဖြစ်လဲဆိုတော့ तू ကဟို looping ball တွေ long ball တွေ cross တွေ area တွေပို့လာတဲ့အခါမှာ ကိုကြတော့ကျွန်တော်မစိုးရိမ်ဘူးအပြင်မှာလည်းဘယ်လိုပြောမလဲအဆုံးတက်မှာတော့လေနီးပြရဲ့ပွဲပိကန်ဒီမှာလဲလိုက်တဲ့လူစားလဲမှုမှန်ကန်တယ်လို့ပြောရမှာပေါ့လေအဲ့အနေစပြီးဘောလုံးလေးနည်းနည်းပြန်ရပြီးကျွန်တော်တို့ပွဲကိုအရင်စိုးသွားပြီးအစပိုင်းတော့ဆိုပြအဲဟိုခီဗီယောတို့ဂျင်ချန်တို့မဝင်ကြမှာကျွန်တော်တို့ဘောလုံးလုံးဝမရအောင်ကြိုးချင်တို့ဝင်တဲ့အချိန်မှာဘာမှမရအောင်ပြားတောင်းကန်လိုက်ကာရိုက်တာနဲ့ဟိုဘက်ကပြန်ရသွားလိုက်ကန်လိုက်တာနဲ့ပြန်ရသွားလိုက်ကန်လိုက်တာပြန်သွားနေတဲ့ကျွန်တော်တို့ဒေါင်းရှောက်ပြနေတာသွားပြီလို့ထင်တာအဲဆဲလ်ဘတ်ကိုကျွန်တော်သိတယ်အမြင်နဲ့ဒါတော့မှနော်ဟိုပထမပိုင်းမှာဟိုကိုဆလီဘာတစ်ချက်ချော်သွားလို့ အော်အ आयु လိုထထွားတဲ့အလုံးကိုပြန်တားတဲ့အလုံးမှာကျွန်တော်ပနတီပေးခံပြီးတော့ထင်တာဟာ၊ကွာပြီးလို့ထင်တယ်။ဘာလို့ဆိုတော့အဲ့ဒီလုံးကထိချက်မမားတာနဲ့ပြီးမှာ။ကျွန်တော်ခရစ်စပယ်လေးကောင်းနေကိုယ်လုံးတော့လည်းပနတီတောင်းမယ်ဆိုရီးပဲ။ဒါဒီကောင်းနေလေးနဲ့ပနတီစပယ်ရှယ်တောင်းရနော်။အဲရီးယားထဲမှာလဲသွားတဲ့အလုံးနိုင်မှာပယ်ဟိုးအဲစေးအလုံးဆိုရင်အဲစေးလုံးဆိုလုံးဝကိုရှော့ဖြစ်တာကျွန်တော်တော့သွားပြီးဗောလေ။ဒါဆိုတော့သူက Thomas Party နဲ့ဘယ်သူလည်းပြီးပဲ။နှစ်ယောက်ကြားတည်းသူကဖြတ်ဝင်ပြီးတော့လဲချလိုက်တာဗျာ။အဲ့ဒါဆိုတော့ကျွန်တော်အဲ့ဒီလုံးကိုပနတီများပေးရမှာတော့ဒါပေမဲ့နောက်ဆုံးမှာတော့တကယ်ကိုခက်ခ ဒါဒါပေမဲ့အဖိုးတန်သုံးမှတ်ပေါ့လေဒါဆယ်ဘတ်ကခက်ခဲတဲ့အချိန်မှာအာစနယ်ကတော့နောက်ဆုံးမှထိုက်တဲ့တယ်နဲ့သုံးမှတ်ကိုခက်ခဲခဲ့တယ်နော်ထိုက်တဲ့တယ်ဆိုတော့ခက်ခဲခဲ့ခဲ့ရတာပေါ့လေဒီမာတီအိုဒီကာရဲ့တလုံးနဲ့တော့ပနတီဂိုးကပဲအာစနယ်အဝေးကွင်းသုံးမှတ်ရလို့နှစ်ပွဲနိုင်၆မှတ်ဖြစ်သွားတယ်နောက်တစ်ပတ်ဖူဝဲနဲ့ကန်မှာပါအလုံးစေ့စုတက်မှာလေ